ပေါ်မမချန် channel လေးကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့တော့ဇန်နဝါရီ20ရက်နေ့ရက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ကျွန်တော်ချယ်ဆီတင်းရဲ့တာဝန်ရှိသူတွေဟာနီးပြပြီးသူဖရန်လမ်ပတ်ရဲ့နေရာကိုအစားထိုးနိုင်ဖို့အတွက်ဆိုလို့ကျွန်တော်ဂျာမန်စကားပြောတဲ့ဂျာမန်နီးပြတွေကိုသာဦးစားပေးခေါ်ယူသွားဖို့အတွက်ရှိနေတယ်လို့ဖော်ပြထားပါတယ်လက်ရှိမှာဆိုလို့ကျွန်တော်ချယ်ဆီတင်းကပြီးခဲ့တဲ့ຫນွေပြောင်းရွှေ့ကခေါ်ယူထားခဲ့တဲ့ကိုင်ဟာဘက်နဲ့တီမိုဝါနာတို့ရဲ့အခုလက်ရှိမှာခြေသွမ်းပြသနိုင်ခဲ့ခြင်းမရှိတဲ့ပြဿနာကိုဖြေရှင်းဖို့အတွက်အခုလိုမျိုးဂျာမန်နီးပြတွေကိုဦးစားပေးဖို့ရည်ရွယ်လာခဲ့တာပါ။ပြီးခဲ့တဲ့မနေ့တုန်းကတော့လက်ရှိမှာချယ်ဆီတင်းတာဝန်ရှိသူတွေကလမ်ပတ်ရဲ့နေရာကိုအစားထိုးနိုင်ဖို့အတွက်အသင်းရဲ့လက်ရှိကစားမဟောင်းဖြစ်ခဲ့သူရှက်ချန်ကိုခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေနဲ့ရည်ပန်းစားမှုတွေအများဆုံးရှိနေခဲ့တဲ့ဆိုပေမဲ့လက်ရှိမှာ၎င်းကစားမနှစ်ယောက်ရဲ့ပြဿနာကိုဖြေရှင်းကျင်နေကြတာလည်းဖြစ်ပါတယ်။အဲကြောင့်လက်ရှိမှာဆိုလို့ကျွန်တော်လက်ရှိတင်ရဲ့နီးပြပြီးသူဂျူလီယန်နီဂျက်စမန်နဲ့ဆောက်တန်နီးပြပြီးတဲ့ဟန်ဆယ်ဟော်ရုကထိတ်ဆုံးကနေဦးဆောင်နေကြတာဖြစ်တယ်လို့ဒီနီးပြနှစ်ယောက်ကိုလည်းလက်ရှိမှာဆိုလို့ကျွန်တော်ဖရန်လက်ပဲနေရာကိုအစားထိုးနိုင်မှုအတွက်အမြန်ဆုံးခန့်အပ်ဖို့ကြိုးပမ်းသွားနိုင်ဖွယ်တွေရှိနေကြောင်းလည်းဒေးလီမေးကဖော်ပြခဲ့တာပါလက်ရှိမှာဆိုလို့ကျွန်တော်၎င်းကလပ်တင်ရဲ့နီးပြနှစ်ယောက်လုံးမှာဆိုလို့ကျွန်တော်အခုလက်ရှိသူတို့ကင်တွင်နေတဲ့ကလပ်တင်ရဲ့အောင်မြင်မှုကအဓိကနဲ့ပို့ပြီးတော့အာယုံစုစိုက်မှုတွေရှိနေကြတာဖြစ်တဲ့ကြောင့်ချယ်ဆီတင်တက်ကတော့ခေါ်ယူဖို့အတွက်အနေငယ်အခက်တွေ့နေတာလည်းဖြစ်ပါတယ်ချယ်ဆီတင်ရဲ့တာဝန်ရှိသူတွေကနီးပြပြီးသူဖရန်လမ်ပတ်နေရာကိုအစားထိုးဖို့အတွက်တာမကကစားမနှစ်ယောက်လုံးရဲ့ခြေသွမ်းပြသနိုင်ခြင်းမရှိတဲ့ပြဿနာတွေကိုပါအစားထိုးပြီးတော့ဖြေရှင်းဖို့ကြံရွယ်လာခဲ့တာလည်းဖြစ်ပါတယ်နောက်နောက်တကဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော် Sky Sport မှာအစီအစဉ်တင်ဆက်သုံးသပ်သူဖြစ်လှုပ်ဆောင်နေတဲ့ Jamie Redknapp ကတော့ပြီးခဲ့တဲ့ညကရှင်ပိုင်ကစားခဲ့တဲ့ Chelsea နဲ့ Leicester တို့ရဲ့ပွဲစဉ်မှာ Chelsea တင်ရဲ့နောက်ကန်စားမှဖြစ်တဲ့ Reece James ကိုတော့ပြစ်တင်ဝေဖန်မှုတွေပြုလုပ်သွားခဲ့ပါတယ်အဲ့ဒီပွဲစဉ်မှာဆိုလို့ကျွန်တော် James Maddison ကန်သွင်းသွားတဲ့အတွင်းကိုလည်းတစ်ချိန်လုံး James Maddison ကိုလွှတ်ထားပေးခဲ့တဲ့နောက်ကန်စားမှဖြစ်သူ Reece James ကိုတော့လက်ရှိမှာ၎င်းရဲ့အဓိကတာဝန်ဖြစ်တဲ့နောက်တန်းပြဿနာကိုလုံခြုံအောင်ထိန်းဆောင်နိုင်ခဲ့ခြင်းမရှိခဲ့ဘူးလို့ပြောဆိုသွားခဲ့တာပါ။မင်းညကပွဲစဉ်မှာဆိုလို့ကျွန်တော် Reece James ဟာပြန်လည်ကလပ်တင်းတဲ့ဒဏ်ရာပြဿနာကနေပျောက်ကင်းပြီးတော့ပြန်လည်ပါဝင်နိုင်ခဲ့တာဖြစ်တယ်လို့ Leicester City တင်းကဆိုလို့ကျွန်တော်၎င်းတို့ရဲ့အတွင်းကိုဒီနဲ့ချဲစီတိဘက်ကိုချင်းချောင်းနိုင်ဖို့အတွက်ဆိုလို့ကျွန်တော် region ဘက်ကနေပြီးတော့အများအပြားတိုက်စစ်ဆင်မှုတွေပြုလုပ်သွားခဲ့တာပါ။အဲကြောင့် Jamie Redknapp ကတော့ပြီးခဲ့တဲ့ညကပွဲစဉ်မှာကလပ်တင်းရောတိုက်စစ်လိုက်ပါမှုကောင်းမွန်ခဲ့တဲ့ဆိုမြဲ၎င်းရဲ့အဓိက main jaw တာဝန်ဖြစ်တဲ့နောက်တန်းနေကိုပြန်လဲကူရမှာဆိုလို့ကျွန်တော်လုံးဝအလုံးမဖြစ်ခဲ့တဲ့ region ကိုတော့လက်ရှိမှာ Jamie Redknapp ကပြစ်တင်ပြောဆိုမှုတွေရှိထားခဲ့တာပါ။ဒါကနောက်တဲ့ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်လက်ရှိ Brighton တင်းရဲ့နောက်ကန်ကစားမှပြီးသူ Bernardo ဟာဆိုလို့ကျွန်တော်၎င်းရဲ့ကလပ်တင်းဟောင်းဖြစ်တဲ့ Sebet တင်းကိုတရားဒီကုန်တိအငှားစာချုပ်နဲ့ပြောင်းရွှေ့သွားခဲ့ပြီးလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2018ခုနှစ်ကမှ Sebet တင်းကနေပြီးတော့လက်ရှိ Brighton တင်းကိုရောက်ရှိလာခဲ့ပြီးတော့ Brighton တင်းရဲ့ပွဲအမြဲဆုံးမှာပွဲ50တိကစားပေးထားခဲ့သူလည်းဖြစ်ပါတယ်။တို့တော့လေလက်ရှိမှာဆိုလို့ကျွန်တော်တရားဒီမှာပုံမှန်ပွဲထုတ်ကနေပျောက်ဆုံးနေကြတာဖြစ်တယ်လို့အခုလက်ရှိ Brighton တင်းရဲ့နီးပြပြီးသူ Graham Potter ကိုယ်တိုင်ကလည်းကစားမကိုအချိန်ပေးနိုင်ခဲ့ခြင်းမရှိခဲ့တာကြောင့်၎င်းရဲ့ကလပ်တင်းဟောင်းဖြစ်တဲ့စီကိုယာစီကုန်တိအငှားစာချုပ်နဲ့တူလက်လို့ခဲ့တာလည်းဖြစ်ပါတယ်။အဲကြောင့်လက်ရှိမှာအသက်25နှစ်ရွယ်နောက်ကန်ကစားမပြီးသူဟာလာမယ့်ယာစီမှာဆိုလို့ကျွန်တော်ကလပ်တင်းရဲ့အဓိကကစားမတစ်ယောက်ဖြစ်လာဖို့အတွက်မျှော်လင့်ထားကြောင်းဆိုသွားခဲ့တာဖြစ်တယ်လို့ပုံမှန်ခြေသွမ်းတွေကိုလည်းပြန်လည်ပြသနိုင်ဖို့အတွက်အခုလိုမျိုးအငှားချခဲ့ရတာဖြစ်တယ်လို့လည်း Graham Potter ကဆိုသွားခဲ့ပါတယ်။ရိုင်နာတင်းအားဆိုလို့ကျွန်တော်ဒီကစားမဖြစ်သူရဲ့နေရာမှာလက်ရှိအစားထိုးရတဲ့ကစားမတွေများစွာရှိနေကြတာဖြစ်လို့ကစားမဖြစ်သူကပုံမှန်ပွဲထွက်ခွင့်တွေအရန်ကိုနေပါနေကြတာကြောင့်ပွဲထွက်ခွင့်တွေအများကြီးရရှိနိုင်မဲ့၎င်းရဲ့အတင်ဟောင်းဖြစ်တဲ့ဆဲဘက်တင်ကိုပြန်လဲဆေးလို့ခဲ့တာလည်းဖြစ်ပါတယ်။တခါနောက်တော့ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်မန်ချက်စတာစီးတီးရဲ့နီးပြပြီးသူပက်ဂွာဒီယိုလာကတော့လက်ရှိနောက်ကန်ကစားမဖြစ်သူအမ်ရစ်လာပေါ့တ်အနေနဲ့လာမယ့်နေ့ဒီမှာပုံမှန်နေရာရရှိဖို့အတွက်တိုက်ပွဲဝင်သွားမှရမယ်ဆိုပြီးတော့နီးပြပြီးသူဂွာဒီယိုလာကဆိုသွားခဲ့ပါတယ်။လက်ရှိမန်ချက်စတာစီးတီးတင်းအားဆိုလို့ကျွန်တော်နောက်ပိုင်းပရီးမီးယားလိပ်ပွဲစဉ်တွေမှာဇက်တိုက်ဆိုလို့ခြေသွမ်းကောင်းကြီးပြသထားခဲ့တာဖြစ်ပြီးအဲ့ဒီကမှနောက်တန်းကစားမနှစ်ယောက်ဖြစ်တဲ့ရူဘင်တီးရဲနဲ့ဂျွန်စတုန်းတို့ရဲ့စွမ်းဆောင်ရည်တွေကလည်းအဓိကနေရာကပါဝင်ကူညီပံ့ပိုးပေးထားနိုင်ခဲ့တာပါ။ဒါကြောင့်လက်ရှိမှာဆိုလို့ရှင်တော့ရူဘင်တီးရဲနဲ့ဂျွန်စတုန်းတို့ကအတွဲဖက်ညီညီနဲ့ခြေသွမ်းပြသပေးထားခဲ့တာကြောင့်အဓိကနောက်ခံကစားမတယောက်ဖြစ်တဲ့အမ်ရစ်လာပေါ်တီးကလည်းဒဏ်ရာပြသနာအချို့ရှိနေတာအပါဝင်ကလပ်တင်းမှာဆိုလို့ကျွန်တော်ပွဲထွက်ခွင့်တွေအတွက်ယုံကန်ရတော့မှလည်းဖြစ်ပါတယ်။ဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော်နီးပြပြီးသူပက်ဂွာဒီယိုလာကကလပ်တင်းရဲ့နောက်တန်းမှာဆိုလို့ကျင်တဲ့ကလပ်တင်းတစ်ခုလုံးအတွက်ဘယ်ကစားမကူမှပွဲထွက်ခွင့်တဲ့အာမခံချေပြနိုင်ကြောင်းမရှိကြတာဖြစ်လို့လာမယ့်နေ့ဒီမှာပုံမှန်နေရာတနေရာရရှိဖို့အတွက်ဆိုလို့ကျင်တော့ကိုယ့်အတွက်ကိုတိုက်ပွဲဝင်သွားရမှုတွေရှိရမှာဖြစ်တယ်လို့ဆိုသွားခဲ့တာပါမန်ချက်စတာစီးတီးတင်းမှာဆိုလို့ကျင်တော့လက်ရှိမှာနက်သန်အာကေအီကလည်းဒဏ်ရာပြသနာတွေကြောင့်မလို့လက်ရှိမှာရုန်းကန်နေရတာဖြစ်လို့အမ်ရစ်လာဘော့ကလည်းပြီးခဲ့တဲ့လတွေကဒဏ်ရာပြသနာကြုံတွေ့ထားခဲ့ရတာကြောင့်လက်ရှိချိန်မှာဆိုလို့ကျင်တော့ပွဲထွက်ခွင့်ရရှိဖို့အတွက်အရန်ကိုရုန်းကန်နေရတာပါဒါပြင်လက်ရှိချိန်မှာဆိုလို့ချင်းလည်းပဲဂျွန်စတုန်းတို့ရဲ့အတွေ့ကတကယ်ကိုခြေသွမ်းပြသမှုတွေနဲ့၎င်းတို့ရဲ့ twin goal တွေကနေတစ်ဆင့်လေကလပ်တင်းကိုအများကြီးကူညီပေးထားနိုင်ခဲ့ကြတဲ့ကြောင့်နီးပြပြီးသူပက်ဂွာဒီယိုလာကတော့ဘယ်ကစားမှမစိုးကလပ်တင်းမှာနေရာတနေရာရရှိဖို့အတွက်တိုက်ပွဲဝင်သွားမှရမှာဖြစ်ကြောင်းဆိုသွားခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်တစ်ခါဆက်လက်ကြည့်ရမယ်ဆိုလို့ချင်းတော့ Bayern Munich တင်းရဲ့နောက်ကန်ကစားမှပြီးသူ David Alaba ကိုတော့လက်ရှိမှာ Liverpool တင်းကခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေမြင့်တက်နေစေဖြစ်တယ်လို့ကိုရော့ကွန်ကဖော်ပြထားပါတယ်။
်နောက်ခံကစားမှာဖြစ်တဲ့ဒေးဗစ်အလာဘာကတော့လက်ရှိဒီနေ့ရရှိထားကြတဲ့သတင်းတွေထဲမှာရီယယ်မက်ဒရစ်အသင်းကိုပြောင်းရွှေ့နိုင်မှုတွေလက်ရှိမှာသဘောတူညီမှုတွေရရှိခဲ့ပြီဆိုပြီးတော့သတင်းတွေအများကြီးထွက်ပေါ်ထားကြတာပါတော်တော်လည်းလက်ရှိမှာဆိုလိုချင်တော့ရီယယ်မက်ဒရစ်အသင်းရဲ့ဘက်ကလည်းဘာတရားဝင်ထုတ်ပြန်ပြောဆိုမှုမှရှိထားခဲ့သေးခြင်းမရှိသေးတာကြောင့်ဒီပါဝတင်ကတော့၎င်းတို့နှစ်သက်တဲ့ဒေးဗစ်အလာဘာကိုနွေရာသီပြောင်းရွှေ့မှာအလိုပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်မှုတွေလက်ရှိဇန်နဝါရီမှာတဲ့ဇာမဖြစ်သူကိုအပြည့်သက်ခေါ်ယူနိုင်မှုတွေညှိနှိုင်းဆွေးနွေးမှုတွေပြုလုပ်သွားဖွယ်ရှိနေတယ်လို့ဖော်ပြထားခဲ့တာပါဒီပါဝတင်ရဲ့နောက်တန်းမှာဆိုလိုချင်တော့ကွန်လစ်ကစားမှာနေရာပြတဲ့ဂျော်ဒန်ဟန်နာဆန်နဲ့ဖာဘီညိုတို့ကကလပ်တင်ရဲ့အဓိကနောက်တန်းကိုလက်ရှိပွဲစဉ်မှာဥဆောင်နေခဲ့ရတာဖြစ်လို့အားထားရတဲ့ဂျိုဝဲမာတီဂျိုကူမနဲ့ဘာဂျေဘန်ဒတို့ကတော့ဒဏ်ရာပြေတနာတွေကြောင့်ကိုစီအနားယူနေခဲ့ရတာပါ။ဒါကြောင့်လက်ရှိမှာလီဗာပူးလ်ရဲ့နီးပြပီသူယာကင်ကလော့ကိုတိုင်ကတော့၎င်းတို့ရဲ့ကလပ်တင်မှာဆိုလိုချင်တော့အားနေနေတဲ့နောက်တန်းကိုပုံမှုအဆင့်မြင့်တင်နိုင်ပြီးတော့ဥရောပကလပ်တင်တွေမှာလည်းအောင်မြင်မှုတွေပြန်လည်ရရှိနိုင်ဖို့အတွက်ကြိုးပမ်းနေခဲ့ကြတဲ့အချိန်မှာလက်ရှိကစားမဖြစ်တဲ့အလာဘာကိုခေါ်ယူဖို့စိတ်ဝင်စားနေခဲ့တာပါ။အဲကြောင့်လက်ရှိမှာဆိုလိုချင်တော့အဓိကရေရှည်အနားယူနေရတဲ့ဘန်တန်နဲ့ဂူမတ်တူကလည်းဘယ်ချိန်မှပြန်လည်တက်တာလာမယ်ဆိုတာကိုအခုလက်ရှိချိန်မှာအတိအကျထုတ်ပြန်ထားခြင်းမရှိသေးတာကြောင့်နီးပြပြီးသူယာကင်ကလော့ကိုတိုင်ကတော့အည်သွေးမြင့်ပြီးတော့အလိုပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်မဲ့ဒေးဗစ်အလာဘာကိုခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေအများကြီးမြင့်တက်လာခဲ့တာပါ။နောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလိုချင်တော့ဘိုင်ယန်မြူးနစ်အသင်းရဲ့တာဝန်ရှိသူတွေကတော့လက်ရှိမှာရီဒင်းအသင်းရဲ့နောက်ကန်ကစားမဖြစ်သူအိုမာရစ်ချက်ကိုခေါ်ယူဖို့အတွက်လက်ရှိမှာညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေပြီဖြစ်ပါတယ်။အသက်22နှစ်သာရှိသေးတဲ့ဒီဘယ်နောက်ကန်ကစားမလေးပြည်သူအိုမာရစ်ချက်ကတော့ရီဒင်းတင်မှာပုံမှန်ခြေသွင်းနေပြသပြီးတော့ဥရောပကလပ်တင်အချို့ကတော့မှမျက်စိကျနေကြရတာပါ။ဒါကြောင့်လက်ရှိမှာဆိုလိုချင်တော့ဘိုင်ယန်မြူးနစ်အသင်းရဲ့တာဝန်ရှိသူတွေဟာဆိုလိုချင်တော့၎င်းနောက်ကန်ကစားမဖြစ်တဲ့အိုမာရစ်ချက်ကိုတော့ဇန်နဝါရီပြောင်းရွှေ့ပါနဲ့အပြည့်သက်ခေါ်ယူသွားဖို့တော့မျှော်လင့်နေကြတာလည်းဖြစ်ပါတယ်။အသက်22နှစ်ရွယ်ကစားမလေးပြည်သူကတော့ရီဒင်းတင်နဲ့အတူတူလာမယ့်2022ခုနှစ်နွေရာသီပြောင်းရွှေ့မှာစာချုပ်တည်ထောင်ကုန်ဆုံးမှာဖြစ်တာကြောင့်ကလပ်တင်ရဲ့အပြောင်းရွှေ့တာဝန်ရှိသူတွေကိုယ်တိုင်ကလည်းကစားမလေးပြည်သူရဲ့အပြောင်းရွှေ့ကနေဒီစိတ်ဒီပိုင်းပြန်လဲငွေကြေးထောက်ပံ့မှုပြန်လဲရရှိခြင်းကတာကြောင့်ဇန်နဝါရီပြောင်းရွှေ့မှာတဲ့ဒီကစားမလေးကိုရောင်းချဖို့ကြံရွယ်ထားကြတာပါ။ဒါကြောင့်လက်ရှိမှာဆီလိုချင်တော့ဘိုင်ယန်မြူးနစ်တင်ရဲ့အပြောင်းရွှေ့လှုပ်ရှားသူတွေဟာကစားမလေးပြည်သူကိုဇန်နဝါရီပြောင်းရွှေ့မှာတဲ့နေပါတဲ့ဇင်းလုံးတရနဲ့ခေါ်ယူနိုင်မှုတွေစတင်ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေခဲ့ပြီဖြစ်တယ်လို့လည်း Daily Mail ကဖော်ပြထားပါတယ်။နောက်ထပ်တစ်ခါဆက်လက်ကြည့်ရမယ်ဆီလိုချင်တော့နီးပြပြည်သူအန်တိုနီယိုကွန်တီဦးဆောင်နေတဲ့အင်တာမီလန်တင်ဟာဆီလိုချင်တော့အတလန်နာတင်ရဲ့တိုက်စစ်ကစားမပြည်သူဂိုးမတ်ကိုခေါ်ယူဖို့တော့စိတ်ဝင်စားမှုတွေရှိနေခဲ့ပါတယ်။လက်ရှိမှာဆီလိုချင်တော့ကလပ်တင်ရဲ့တိုက်စစ်မှာလော်တာရိုမာတီနဲ့လူကာကူတို့လိုကစားမတွေရှိနေခဲ့တဲ့ဆိုပေမဲ့၎င်းကစားမနှစ်ယောက်ရဲ့နေရာမှာဘက်ကကစားမတယောက်ဖြစ်အန်တိုနီယိုကွန်တီကလိုချင်နေခဲ့တာပါ။ဒါကြောင့်အသက်32နှစ်ရွယ်ရှိနေပြီဖြစ်တဲ့အဒန်လာတင်းကနေလည်းထွက်ခွာခွင့်ရရှိထားကြတဲ့ကစားမဖြစ်သူတိုက်စစ်ကစားမဖြစ်တဲ့ဒါဂိုးမတ်ကိုတော့လက်ရှိမှာအင်တာမီလန်တင်းကဇန်နဝါရီပြောင်းရွှေ့မှာနဲ့ခေါ်ယူခြင်းနေခဲ့တာပါ။ကစားမဖြစ်သူဟာဆိုလိုချင်တော့လက်ရှိကလပ်တင်းနဲ့တူစာချုပ်တည်ထောင်ကုန်ဆုံးခြင်းမရှိသေးဘူးဆိုပေမဲ့အဒန်လာတင်းရဲ့တာဝန်ရှိသူတွေကတော့အသက်32နှစ်ပဲတိုက်စစ်ကစားမဖြစ်တဲ့ဂိုးမတ်ကိုထွက်ခွာခွင့်ဇန်နဝါရီပြောင်းရွှေ့မှာနဲ့ပြုထားခဲ့တာလည်းဖြစ်ပါတယ်။အဲကြောင့်ကစားမဖြစ်သူကတော့ပြီးခဲ့တဲ့နေ့တွေကမှဂျီနိုအာကလိုကလပ်တင်းမျိုးကလည်းခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိနေခဲ့တာဆိုပေမဲ့လက်ရှိမှာအင်တာမီလန်တင်းကပါစိတ်ဝင်စားမှုတွေရှိလာခဲ့တာပါ။ဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော်ဒီကစားမဖြစ်သူအသက်32နှစ်ရဲ့ဂိုမဲရဲ့ပြောင်းရွှေ့ကလည်းဇန်နဝါရီပြောင်းရွှေ့မှာတင်ဖြစ်ပြသွားဖို့များနေခဲ့တယ်ဆိုပြီးတော့အီတလီယန်သတင်းစာတော်မြင့်တဲ့ကာဇာရာဒဲလူစပော့ရဲ့ဖော်ပြကြကြသိရပါတယ်။နောက်ထပ်တစ်ခါဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်စပါတင်ရဲ့နောက်ကန်ကစားမဖြစ်သူဒန်နီရိုးစ်ကိုတော့ထရန်စပွန်ဆာတင်းကခေါ်ယူဖို့အတွက်ချိတ်ဆက်မှုတွေရှိနေခဲ့ပါတယ်။အသက်30ရွယ်ကိုရောက်ရှိနေပြီဖြစ်သလို၎င်းရဲ့နေရာမှာလည်းဒီပြပြည်သူဂျိုဆေမော်ရီညိုကတခြားအည်သွေးမြင့်တဲ့စာဂျီယိုရီကွန်လင်းနဲ့အစားတိုးပြီးတော့ကစားစီနေကြတာကြောင့်ကလပ်တင်းမှာပွဲထွက်ခွင့်ရရှိတော့ခြင်းမရှိတော့မဲ့ဒီကစားမဖြစ်သူကတော့စပါတင်းရဲ့တာဝန်ရှိသူတွေကရောင်းချဖို့ကြံရွယ်ထားခဲ့တာလည်းဖြစ်ပါတယ်။ဒါပြင်ဇန်နဝါရီပြောင်းရွှေ့မှာဘဲကလပ်တင်းကမှဒီကစားမဖြစ်သူကိုတရားဝင်ကန်လန်တာမျိုးတွေမရှိခဲ့ဘူးဆိုလို့ကျွန်တော်နောက်ကန်ကစားမဖြစ်တဲ့ဒမ်နီရိုးရဲ့စာချုပ်ကတော့လက်ရှိမှာကလပ်တင်းဘက်ကရော်ကြေးပြပြီးတော့ဖျက်သိမ်းသွားဖို့ကြံရွယ်နေကြတာပါ။အသက်30ရွယ်ကိုရှိနေပြီဖြစ်တဲ့ကစားမဖြစ်သူကနျူကာဆယ်တင်းကိုပြန်လည်သွားရောက်ဖို့အတွက်တော့လေနျူကာဆယ်တင်းရဲ့တာဝန်ရှိသူတွေကပြန်လည်ခေါ်ယူဖို့စိတ်ဝင်စားကြတော့ခြင်းမရှိကြတာကြောင့်တခြား၎င်းကိုစိတ်ဝင်စားတော့ကလပ်တင်းကိုတခုကိုပြောင်းရှိဖို့အတွက်ကြံရွယ်နေကြတာပါ။အဲကြောင့်လက်ရှိမှာဆိုလို့ကျွန်တော်ထရန်စပွန်ဆာတင်းဟာဒီကစားမဖြစ်သူကိုတော့နေပါတဲ့ဇင်းလုံးတရက်နဲ့ခေါ်ယူနိုင်မှာဖြစ်တာကြောင့်ကစားမဖြစ်သူကတော့ဇန်နဝါရီပြောင်းရွှေ့မှာတင်ခေါ်ယူသွားဖို့ကြံရွယ်ထားမှုတွေရှိနေကြတယ်လို့လည်း Daily Mail ကဖော်ပြထားပါတယ်။ဒါတွေကတော့ဇန်နဝါရီ20ရက်နေ့ရဲ့နောက်ဆုံးရစိတ်ဝင်စားပွဲပြောင်းရွှေ့တင်းကိုတင်ဆက်ပေးကြတာပါ။ကြည့်ရှုအားပေးကြတဲ့ညီကောင်များအားလုံးကိုကျေးဇူးတင်ပါတယ်။